မင်္ဂလာပါခင်ဗျာကျွန်တော်အောင်သူပါဒီဟူပြီးရမြတန်ကြားရဲ့နေ့လယ်12:00အချိန်ထိရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါပါဆိုင်ကယ်ရီလိုင်းစင်သွားလို့ရင်စစ်ကောင်စီတဆိုးရှိဖို့ကူညီပေးရရောက်တဲ့အတွက်လိုင်းစင်သွားမလို့ကြဖို့ဆိုင်ကယ်သမားတချို့ကပြောဆိုပါတယ်ဒီသတင်းကိုထပ်အောင်ကပြပို့ထားတာပါ အနာသိန်းစစ်ကောင်စီရဲ့ပို့ဆောင်ရေးနဲ့ဆက်သွယ်ရေးဝန်ကြီးဌာနကောင်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနကနေလိုင်စင်မဲ့ဆိုင်ငယ်တွေကိုဇူလိုင်9ရက်နေ့ကနေဩဂုတ်လ19ရက်နေ့ထိလိုင်စင်တွေချထားပေးဖို့တပ်ဆိုင်ရာပြည်နယ်နဲ့တိုင်းကုန်းလန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနတွေကိုညွှန်ကြားထားပါတယ်ဒီလိုညွှန်ကြားထားပေမဲ့မန္တလေးမှာတော့လိုင်စင်မဲ့ဆိုင်ငယ်တွေ
ကိုပြန်တက်မဲ့ကြီးစံဖို့တွေဖြစ်သွားနိုင်တာကြောင့်လိုင်စင်မလုပ်ဖို့ဆိုင်ငယ်သမားတချို့ကတိုက်တွန်းပါတယ်။ ဒီဆိုင်ရီကိုအခုတို့တမတ်စာတွေဈေးနှုန်းတွေနဲ့ဒီအခွန်ပေးဆောင်တွေပြောတယ်။တရားဒီကုန်တော့ကဟိုကုချင်မှာဖြစ်တယ်လို့ဒီလိုလိုင်စင်မဲ့ဆိုင်ငယ်တွေလိုင်စင်ချထားပေးတာကြောင့်လိုင်စင်အသစ်ဈေးကွာမှာကြီးကိုင်းမှုကြီးကြီးမားမားမရှိပဲအဟောင်းဝယ်ရောင်းဈေးကွာမှာအနည်းငယ်ထိခိုက်နိုင်ပါတယ်။ ညဘောကမဖြစ်မနေလိုင်စင်တိုးရမဲ့သူတွေလောက်ပဲတွားလောက်ကြမှာဖြစ်ပြီးလိုင်စင်လောက်သူနဲနိုင်နဲ့လို့ဆိုင်ကလက်ကအယောင်းဆိုင်ပန်ရှင်တူကပြောပါတယ်။နဲလို့တယ်ဗျ။ဟိုလဲလို့တယ်ဆိုတာလုံခဲ့တဲ့တနေ့ခွင့်နဲ့ကပေးတော့လည်းနေတယ်။သိမလို့ကြောက်။ပြန်ဟီရောဟီရောနဲ့ပဲပြီးသွားတာလေ။ကျွန်တော်တို့ဟိုရင်တော့ဟိုလောက်တဲ့ဆိုတာကကြတော့တကယ်ကိုဆိုင်ကရှားပါခြင်းဘုရားတို့များခြင်း
ကျွန်တော်ထအောင်မ
နောက်ဆုံးနေတဲ့မုံပြင်းနဲ့မုတုံမျိုးမုတုံကြီးရက်ွက်နေအသက်26နှစ်အရွယ်ကျောင်းဆီယာမှာမက်ပွင့်တစဉ်ဥကိုဇူလိုင်လ9ရက်နေ့မနက်8နာရီလောက်မှာတေဆုံးလျက်ပြန်လည်တွေ့ရှိခဲ့တယ်လို့လူမှုကွန်ရက်ရေးခွဲလေးကသူကပြောဆိုပါတယ်ကျောင်းဆီယာမှာကတော့သူစတင်ပျောက်ဆုံးခဲ့တဲ့ကြံမြုံမျိုးနဲ့မင်္ဂလာတရားအနီးကခြောက်ထဲမှာတေဆုံးလျက်ပြန်လည်တွေ့ရှိရတာပါကျောင်းဆီယာမှာဟာဇူလိုင်
ဒီကဲလို့ပျောက်ဆုံးနေမဲ့တိရှိခဲ့ရတာဖြစ်ပါတယ်။ဒါပေမဲ့အကြောင်းဆရာမှာစီးနင်းလာတဲ့မတော်ဆိုင်ကဖုန်းနဲ့ဝစ်စင်ထားတဲ့လက်ဝယ်ရတနာတွေလည်းပျောက်ဆုံးနေစေဖြစ်တယ်လို့ဆိုပါတယ်။အကြောင်းဆရာမှာဟာကြံမြုံမြုံနဲ့အန်ကရဲ့ကြေးရော်မှာတာဝန်ထမ်းဆောင်နေတဲ့သူဖြစ်ပါတယ်။လက်ရှိမှာတော့ဆရာမရဲ့ရုပ်လောင်းကိုကြံမြုံမြုံနဲ့ပြည်သူစီယုံကြီးရင်ခွေးယုံကိုပို့
NLD Nayaka Uintin Mu Yongjengu, Jalila Guyan Niga, Nibido Ma Koyu Gabi, Swejet Dinimatin, then the Pesh Shaw Ledjet, then Gajawari. Uintin Mugu, Swejet Dimatin, Guru, Jalila Sachoyani, Jayan, a main chap, Elu, Shinny, Domimin Suga, Yosuari. Uintin will Swejet Matin, then John Shinny, Domimin Suga, Yadawitin, Tokuri Boma, they are good at Chop of Bowie. See, don't a chat let Livune Shaw Ledjet, then Gavari. They are young Uri Yashigaro, Uintin, who sweated thin thin elu, shall let jet thing a valley. Uintin, who ne patabi, they lo thin twin at the regule, shinriga, gunka kibi me. They are young got lekan get it to a women are a shiva valley. Uintin, who debido odra, derikai. Ocho yemu, we luga, fifoila, lian nega, the asuasu, getawa. They are luia, so sweat jamaro, Uintinga, fifoila, the yeni, trains are shilling wema. နိုင်ငံတော်အစိုးရကိုအကြီးညိုပြအောင်ပြောဆိုပြီးသူရဲ့ပြည်သူတွေစီကိုပေးတဲ့ပန်ကြားစာအရတရားစွဲတာလို့ဖော်ပြပါတယ်။ဝင်ထင်ကိုဆွဲဆိုထားတဲ့နိုင်ငံတော်အကြီးညိုပြည့်စုံမှုပုံမှန်190လေးကာကြီးဟာပြစ်မှုထင်ရှားမယ်ဆိုရင်အမြင့်ဆုံးပြစ်တဲ့ထောင်ဒဏ်အနည်း20အထိချမှတ်နိုင်တဲ့ပုံမှန်ဖြစ်ပါတယ်။စာဝန်တည်းအပါအဝင်ဘဝရည်တည်ဖို့အခက်အခဲရှိလာပေမဲ့ဒီမိုကရေစီအစိုးရမတမ်းမချင
ကျမ်းမာရေးပညာရုပ်ဝန်ထမ်းတွေနေသူရှေ့ဆုံးကနေပြီးတော့လှုပ်ရှားခဲ့တဲ့သူတွေဖြစ်ကြပါတယ်။ဝန်ထမ်းမြိုင်ကမိရထားဝန်ထမ်းတွေဟာပြီးခဲ့တဲ့ကာလတွေတုန်းကအာနာသိန်းစစ်ကောင်စီကိုနေ့စဉ်ရက်ဆက်လမ်းပေါ်ထွက်ဆန္ဒထုတ်ပေါ်ခဲ့ကြတာပါ။အခုအခါမှာတော့ CDM မိရထားဝန်ထမ်းတွေဟာလာစာမရတာငါလာနေပါရှိလာခဲ့ပြီဖြစ်တယ်လို့မိသားစုစာဝတ်နေရင်လည်းဘဝရည်တည်နေထိုင်ဖ
အလူရှင်တွေရဲ့ထောက်ပံ့ကူညီမှုတွေရခဲ့ကြပေမဲ့အခုခါမှာတော့ထောက်ပံ့ကူညီမှုတွေမရကြတော့ပါဘူးထောက်ပံ့ကူညီမှုတွေမရပေမဲ့လည်းအာနာတိန်စစ်ကောင်စီကိုဆက်လက်ဆန့်ကျင်သွားမယ်လို့ပြောဆိုပါတယ်လက်ရှိမှာတော့စီဒီအမ်လှုပ်ဆောင်ထားတဲ့မော်လမြိုင်ကမြစ်ထားဝင်တဲ့60ရာခိုင်နှုန်းကိုအာနာတိန်စစ်ကောင်စီကတာဝန်ကနေယာယီရဆိုင်ထားပါတယ်တဖက်မှာတော့စီဒီအမ်မြစ်ထားဝင်တန်းတွေဟာတာ
အနာဒင်းစကောင်စီကိုဆက်လက်တော်လံပေးကြဖို့စီဒီအမ်ရထားဟိုနန်တွေကတိုက်တွန်းပြောဆိုလိုက်ပါတယ်ခင်ဗျာအမှတ်၃တက်ခွန်အမြောက်တကဘူဂျီတယောက်ဟာလမိုင်းမျိုးကတက်ကိုရဲဝင်းနဲ့ဆိုင်ကယ်မောင်းနေပြန်လာချိန်မောက်ကနေရွာတဲ့ရွာထိန်သားအယောက်မှာအမိမတိတနက်သမားကတနက်နဲ့၃ချက်ပြစ်တက်ခဲ့တယ်လို့သိရပါတယ်အမြောက်တကဘူဂျီတယောက် တနက်နဲ့ပြစ်တက်ခံရပြီးတဲ့နောက်အာနာဒိန်စစ်ကောင်စီရဲ့တပ်တွေဟာလမိုင်းမြို့ပေါ်မှာပိတ်ဆို့ရှာဖွေစစ်ဆေးတာတွေဇဒိုက်လုဆောင်နေပါတယ်ရင်းမြို့နယ်လမိုင်းမြို့နယ်ကော့တုတ်ကျေးရွာကားလမ်းမှာပြီးခဲ့တဲ့ဇူလိုင်လ9ရက်နေ့ညပိုင်းမှာအမိမတိတနက်သမားရဲ့ပြစ်ခတ်မှုကြောင့်ဆိုင်ကယ်စီးလာတဲ့သူ၂ယောက်ကြီးစံ၂ချက်ထိမှန်ဒဏ်ရာရရှိခဲ့ပြီးဝန်မြိုင်စည်းရုံးကြီးမှ
July, Guyan, the Yak, Kubin, the Tibu Luna. May I couldn't send a layout time at Tushigabi? May I take some dog get a little, and I think second see, La Okan.
ပြည်နယ်ပြည်သူ့ကျန်းမာရေးဦးစီးဌာနကနေသိရှိရပါတယ်။ရောဂါပိုးသွေးရှိမှုအရာမွန်ပြည်နယ်ရဲ့မြို့နယ်ဆယ်မြို့နယ်စလုံးမှာ900ဆတိုက်ရောဂါပိုးသွေးရှိခဲ့တာပါ။ရောဂါပိုးသွေးရှိမှုအရာမော်လမြိုင်တန်ဖြူစီရဲ့ဘီလင်းနဲ့တထုံမြို့နယ်မှာရောဂါပိုးအများဆုံး96%ခန့်လိုက်ရတာဖြစ်ပါတယ်။ကိုမနိုင်တဲ့အင်တာဗျူးလူနာတိတ်ဆုံးမှုအရာမော်လမြိုင်မြို့နယ်မှာတယောက်နဲ့ပေါင်းမြို့နယ်
ဒီမှာနိုင်ငံမှာကိုဗစ်တတိယလှိုင်းကာလကိုဗစ်-19အတည်ပြုကာလနဲ့တန်တရားလူနာတွေတနည်းတနည်းများပြားလာတဲ့နေရာမှာအောက်ဆီဂျင်လိုအပ်ချက်မြင့်တက်လာတာနဲ့အတူအောက်ဆီဂျင်လိုအပ်နေသူတွေထံကအခွင့်ကောင်းယူပြီးအွန်လိုင်းကနေတဆင့်လိန်လေအမြတ်ထုတ်မှုတွေလည်းရှိလာပါတယ်။အောက်ဆီဂျင်ဘူးရမယ်အောက်ဆီဂျင်ဆိုက်ရမယ်ဆိုပြီးပတ်စံတဝက်လွှဲပေးဖို့အပြည့်လွှဲပေးဖို့ဆိုရင်လုံးဝမလွှဲပေ
ကိုဗစ်ရောဂါကူးစက်ခံရသူတွေအတွက်လိုအပ်တဲ့အောက်ဆီဂျင်ပမာဏကိုထုတ်လုပ်နိုင်စွာမရှိတဲ့အတွက်အောက်ဆီဂျင်ရေပေါ်လိုအပ်နေပြီးစက်ကောင်စီထုတ်ပြန်တာထက်သေဆုံးနှုန်းပိုမြင့်နိုင်တယ်လို့ကိုဗစ်အရေးကူညီနေတဲ့ပရိသတ်အဖွဲ့တွေကပြောဆိုပါတယ်ဒီသတင်းကိုတုတ်တာချမ်းသာကပြုပို့ထားတာပါ ကိုဗစ်ရောဂါကူးစက်ခံရသူတွေအတွက်လိုအပ်တဲ့အောက်ဆီဂျင်ပမာဏကိုထုတ်လုပ်နိုင်စွာမရှိတဲ့အတွက်အောက်ဆီဂျင်ရေပေါ်လိုအပ်နေပြီးစက်ကောင်စီထုတ်ပြန်တာထက်သေဆုံးနှုန်းပိုမြင့်နိုင်တယ်လို့ကိုဗစ်အရေးကူညီနေတဲ့ပရိသတ်အဖွဲ့တွေကပြောဆိုပါတယ် ဆေးရုံဆေးခန်းတွေမှာတတ်မှတ်ပမာဏထက်ပိုတဲ့လူနာတွေကိုကုသနေရတဲ့အတွက်နောက်ထပ်လူနာလက်မခံနိုင်တော့တဲ့အခြေအနေကိုကြုံနေရတာဖြစ်ပါတယ်ကူးစက်ခံရတဲ့နှုန်းသေဆုံးနှုန်းတွေကိုလည်းတိကျတဲ့စည်းနဲ့အတိမပြုတ်နိုင်သေးဘူးလို့ဆိုပါတယ်ကျွန်တော်ကြုံရတဲ့ဆရာပါဟောကခင်ရှိတယ်ဆေးရုံပြည်ပြောင်းပုံရင်းအားလောက်တော့မလွယ်ဘူးလားရှိတာပါဗျာလက်မခံတာဗျာလက်ခံတာနည်းတယ်ပေါ့နော်
ပုဂ္ဂုဆန်တို့မြင့်တက်လာတာနဲ့အမျှနယ်မြေတွေမှာလဲအောက်ဆီဂျင်လိုအပ်ချက်မြင့်တက်နေပါတယ်နယ်မြေတွေမှာလိုအပ်တဲ့အောက်ဆီဂျင်ကိုရန်ကုန်ကနေမှာယူရတာဖြစ်ပြီးရန်ကုန်မြို့မှာတော့အောက်ဆီဂျင်မလုံလောက်တဲ့အတွက်နယ်မြေတွေမှာဆိုးရွားတဲ့အခြေအနေဖြစ်လာပါတယ်နယ်မြေတွေမှာကိုဗစ်နဲ့ပတ်သက်ပြီးကြုံရတဲ့အခက်အခဲအတွက်သက်ဆိုင်ရာဌာနတွေကိုအကူအညီတောင်းထားပေမဲ့ဘာအကူအည
ဒီမှာအောက်ဆီဂျင်ပေါ့နော်အောက်ဆီဂျင်ကအခုဆေးဟုန်ကြီးမှလည်းမလောင်းပါမလောင်းပါဘူးဆိုတော့အဲဆေးဟုန်ကြီးကအရေးပေါ်လွန်လာတယ်ကျွန်တော်ကအတင်းရနေပြီးသူ့ပေးနေအဲ့လိုဖြစ်သူပြန်มาလဲအောက်ဆီဂျင်တွေကမရှိအဲဆေးဟုန်တွေမှာအောက်ဆီဂျင်တွေကပြတ်နေတော့အခုလေကလည်းဟိုဦးတစ်တရာလည်းဝယ်လို့မရအဲ့လိုဖြစ်နေမြန်မာနိုင်ငံမှာဇူလိုင်၁၀ရက်နေ့တည့်ရက်ထဲမှာကိုဗစ်ရောဂါကူး
ကျွန်တော်တုတ္တချမ်းသာပါ ဒီမနက်မှာတရက်အတွင်းကိုဗစ်
စစ်ကောင်စီရဲ့ကျမ်းမာရေးနဲ့အားသာဝန်ကြီးဌာနကဇူလိုင်လကိုရက်နေ့ညမှာတိုင်းထုတ်ပြန်ပါတယ်ဒီစစ်ဆေးမှုမှာတော့အာနာဖီဆန်ရေလှောင်ရှားမှုစီရီယာမှာပါဝင်နေကြတဲ့စေယုံတွေတခွဲစမ်းသက်ခန်းတွေမပါဝင်ပဲစေအုပ်စုလက်အောက်ခံတပ်မတော်စေယုံတွေအများစုမှာစမ်းသက်စစ်ဆေးခဲ့တဲ့အတွက်ရောဂါကူးစက်မှုတိကျတဲ့ပမာဏအတိုင်းအဆောက်တော့မသိနိုင်သေးပါဘူးဝန်ကြီးဌာနကထုတ်ပြန်ချက်ထဲ
ဒီတော့3နှစ်ချက်သူရှိခဲ့တာလို့ဆိုပါတယ်ပို့တွေ့ရှိမှုနှုန်းကတော့24%တသမ၄တုံးရာခိုင်နှုန်းရှိနေတာဖြစ်ပါတယ်အဲ့ဒီအပြင်လူနာ66လျောက်ထပ်မံသေဆုံးခဲ့တဲ့အတွက်ကိုဗစ်-19ရောဂါကူးစက်ခံရပြီးစုစုပေါင်းသေဆုံးတဲ့သူ3,650ရောက်ရှိပြီလို့ဆိုပါတယ်ပြီးခဲ့တဲ့24နှစ်အတွင်းမှာရောဂါပြန်လည်တက်တာလာတဲ့အတွက်ဆေးဝါးကဆင်းခွင့်ရတဲ့သူအရေးတော့ကတော့1,100ရာ50တယောက်ရှိနေခဲ့ပ
ကိုဗစ်ကိုကြောင်းပြပြီးမြောက်ရီမဲဆောက်ထိုင်းမြန်မာချက်ကြီးတရားအမှတ်2ကိုစစ်ကောင်စီကဂျွန်လ15ရက်နေ့ကစပြီးပိတ်ထားခဲ့တာပါ။ တဒါပိတ်ထားတဲ့အတွက်ထိုင်းအောင်မြန်မာလုပ်သားတွေမြန်မာပြည်ရဲ့ပြန်ဝင်မှုအခက်အခဲဖြစ်နေပြီးစစ်ကောင်စီရဲ့ဆုံးဖြတ်ချက်မှာရွေးနေတယ်လို့ထိုင်းနိုင်ငံဆိုင်ရာရိတ်ခါနဲ့ထောက်ပံ့ပစ္စည်းပို့ဆောင်ညှိနှိုင်းရေးအဖွဲ့တာဝန်ခံဦးရဲမင်းကဝေဖန်လိုက်ပါတယ်။လုပ်သမားတွေနစ်နာပါတယ်။အိမ်ပြန်ခြင်းနဲ့အကြောင်းမျိုးနဲ့ခက်ခဲထုတ်ကားတွေဖြစ်နေတဲ့လုပ်သမားတွေ
ကျွန်တော်တို့ထိုင်းအောင်မြန်မာရှေ့ပြောင်းလို့ဒီမားတွေကိုစားကျွန်တော်ကရှုတ်ချပါတယ်ဒါလုံးဝမပိတ်ဆို့သင့်ဘူးလုံသမားတွေနေရပြန်တာအပြော့ပြန်တာမဟုတ်ဘူးအကြောင်းမျိုးမျိုးနဲ့အခက်အခဲပုံစံမျိုးစုံနဲ့ပြန်ရတာဖြစ်တယ်ဒီနေရပြန်ကြိုးစို့ရေးကိုမဖြစ်မနေဖွင့်ပေးရမှာဖြစ်ပါတယ်ဟုတ်ကိုဗစ်ကြောင့်ထိုင်းနိုင်ငံမြို့ကြီးတွေကနေမြန်မာပြည်ပြန်မှုနယ်စပ်ရောက်နေတဲ့သူ
Dure, Susuba Mima, Yang Natalo, Sawani, Kaka, Joni Abare, Eri Ludu, Tending Social Niare, Tayana Banimale, Kaka, Shinibare, Dalakan Indian Jack Roman Meson. Luaje, Siawanego, Jibo, Kovinamo, Timpin Tavare, Meson Seungule, Kobe Lunari Dread, Long Louder, Pinsimuli, Pilu Tavare. Jama Yi Dre, one won Tending Sawanamo, Mima Lodari Nine, Yashinaigani. Mana lena ichen dwin apin ma twat ja bu tai twon chin ma le tang ni yang rong rap dai kap myaw ri tapak kan mae saung myu ma te yak ko covid ku sat lu na ayaw 50 athat shi ni bi te song du ba raw ma shi de ba hu thai yaw myama ri ko nya 7 nai naw pai apin ma twat ja bu thai ya na ban nyu ga kan tat tha ba le myama bat chan myaw ri myu ma raw covid ku sat te song ne nong myet tat ni le lo de ta kan ri ga pyo ba le chanaw tu ta chan da ba Afghanistan, Taiwan, Bintan, Sepi Bani, and the job. Look at them, Yomia, when young Lama, Pitted to a shame here. Binsen, Nidero, Pakistan, Gajla, Kuya, Nima, Josuari, Taliban, Yashi, Gale, Duruha, Afghanistan, yea, name me Shisanga, and Uncle, Tenchum, Nang, get Elo, Jinaka, Bari. Eddie, Afghanistan, Nang, yea, Chenego, Vine Suyaga, Loma, Miss Suy Nidelo, Afghan, yea, Nanami Chen Tisha Nide. Pakistan, Nangan, Blue Chestin, Pinaye, Pinay, Wenjiga, Rada Trentanaku, Josuare, Ku Chetido, Doka Dere, Yamala, Bibime, Pamasu, Chemi, Pila Nabi, Jola Yele, Sula, Bionlai, Jola Nine, Tajang, Judin Pinsimuri, Lumi, Yadelu Suare, Pakistan, Nangan, Ha, Afghanistan, Diga Neset, Sisi, Pinakubu, Quewe Taraba, Gwen and then Pian Bwapu Jow, Kaiba, Bat, Dunwat, Dinema Shide, Dukahan, Nezeko, Pakistan Baga, Baitala Bime, Baluchistan Mashide, Chessman Nezekuro, Quintaware, Dokade Miaumia, Pakistan Sigu, Bila Jamesuye, Gwen and Nepian Bamuye, Chinchamugo, Bine Suyaga, Ritani Yavi, Daman Dokadere, Dwe, Secondary Ne, Gona Bias Gusak Kanyare, Dokadere, Dodo, Secondary, Sakuitahu, Season Tarelu, Bile Kunjiba, Yosuware. Sabina the law Sulep Yung Lai San Abjamu Chisi get a Lindu Mundi, Ludamuma, Bawe, but the Senate at Tamapi did it to Kalitniaku. Tulela Kuyani Dokjanika, Spain Yeri, Pansi Labi,
ဒါနဲ့ဆိုရင်အဖမ်းခံရတဲ့သူ၆ယောက်ရှိသွားပြီလို့သူတို့ရဲ့တွစ်တာအကောင့်တွေကနေပြောဆိုပါတယ်ပြီးခဲ့တဲ့ဇူလိုင်လ၃ရက်နေ့စနေနေ့အစောပိုင်းကမြောက်ပိုင်းမြို့အီကိုရိုနာမြို့မှာတိုက်ကလက်တစ်ခုရဲ့အပြင်ဘက်မှာအသက်20လင်းနှစ်အရွယ်သူနာပြုလက်ထောက်ကိုဝိုင်းဝန်းရိုက်နှက်ခဲ့လို့တေဆုံးသွားရတဲ့တန်တရားဖြစ်ဖွယ်ဟိုမိုဖိုဘစ်တိုက်ခိုက်မှုရဲ့စီတီဗီမှတ်တမ်းကို
但你要吸毒的那个李耀华，到家里烧白马，大家都记得谢茂武要拿给你，大家用三月三两的下，都罗这个东江内，大家时间不不老看，人员呢特别不时间差别，得得偷他那个骗师傅就在奶奶路边打电话的，他叫一定都要过阿妈看的贝贝，潘子听听他不。这边底下用个豆荚的嘛，没查他给他去买，怎么样？英格兰呢，就是边边布鲁边个上面，意大利的瑞士，等于云南东嘛。国民党的小家不实施对世界的路底下话的，第一次呢叫意大利等在库亚后头呢，李进也管那个小党查他的，等哪里是个？古贝古什么收银的呀？话嘞，英格兰的人啥的商业破表姐呀？意大利等个米亚云南东乌嘛，古贝南等不实施都是给来落地呀？喂，不如我们等个嘛，开开嘞，而且呢，人生尼亚来落地呀？话嘞，那到了对面呀，所以呢，意大利等那边会呢，其他的马瑞的马罗，古贝不都是钱，没事得乌落地呀？话嘞，意大利等哈是米费的嘛，斯宾哥本来的送片的那亚给喂，不如我们英格兰呢，等五年的嘛，先变多阿马出发嘞。布里维古、英格兰等也英国、温布利马、金巴马皮皮，两两个拉油的卡马，国民党新民主国第一家来拿过来，六安尼的皮巴的。英格兰第四把人家杨森马龙推单，可啥的马瑞悉尼将意大利纽卡路切里尼个东德巴的。意大利的哈，等两个人的嘛，英格兰呢，比如布里维古啥样马皮皮，边边第四把人家等刚上切里尼个七九给了皮巴的。哈瑞跟个对他个啥样没带什么吃的喽？颜色马龙配单个啥的马瑞心里在喽，心里你个表示话嘞。英格兰带些国际没说人，哈瑞跟队友特别对他话没好故事了。新来那喽说话嘞，当我们带些马嘞，俺阿登是个啥的马瑞心里，颜色个个啥的马瑞那当，对别人外国男友男友心里叫 Grealish Sancho Rafael Gavit Fifo 等多个颜控嘛，阿登心里边，都如阿龙个配单个啥的马瑞皮皮。叫人哈人生哈嘞，拉都会撇叫。第二个看他姐姐的不会撇边，脸上木嘻嘻，可是他家嘛撇边没，白一等个嘛叫你们一等么好叫。其实你个表示话嘞，啊，可能如果不如不哈，英格兰一段牙齿牙内一段，把他妈无数，不如不会撇边没，意大利一段搞到三斤肉，不如不会撇白。第五边有没有单家人？你来生的那一天起，也许他的等你固定设备给了吧，只能昂度吧，阿龙哥就这么了。